အားလုံးမင်္ဂလာပါထိတ်ဆရာညနေပြီးပြန်နေကြိုဆိုလိုက်ပါတယ်ဒီတစ်ခါတော့ထိတ်ခုလက်ထဲမှာ iPhone 15 Pro Max 1TB natural color လေးရောက်နေပါပြီဒါလေးကိုထိတ်နေတူတူ unboxing လုပ်ပြီးတော့ဘယ်လိုခံစားရလဲဆိုတာကို first impression ပြောပြမှာဖြစ်ပါတယ်ဆိုတော့လိုက်ကြည့်ကြအဲ့တော့ natural color လေးပေါ့နော်ဘေးကိုကြည့်ရတော့ဒါ natural titanium color ဟိုလေဓာတ်ပုံလေးထဲမှာကြာနည်းနည်းဂိုးဘက်သွားတယ်လို့ရွှေရောင် brush ဘက်သွားတယ်လို့ဖြစ်တယ်အဝါရောင်တန်းတယ်လို့ပဲဒါပေမဲ့အခုဒီမှာကြည့်ရတော့လေရိုးရိုးစတီးရောင်လို့ပဲနည်းနည်းအရင်14လို့ပါဦးနဲ့ရှင်ကြည့်လိုက်လို့ရှိရင်တော့silver ကင်နေရတယ်လို့ပဲခံစားရတယ်ပေါ့နော်သူ့ရဲ့အနောက်ကပြင်ကိုကြည့်လိုက်ပြီဆိုလို့ရှိရင်တော့ black bed သွားတယ်လို့ပဲဟိုအမဲကြီးတော့မဟုတ်ပေမဲ့ကြည့်လိုက်ရင်ဒါအမဲရောင်ကင်နေတယ်လို့ feeling ရတယ်ပေါ့နော်သူ့ရဲ့ check ကလာဆိုတော့ဒါလေးခွာကြည့်မယ်screen ခါလိုက်ပြီဆိုတော့ဒါလေးကိုဖွင့်မယ်ဖွင့်ထားတော့ဒါလေးကြည့်မယ်ပေါ့နော်ဒီမှာကြိုးက fabric ကြိုးဖြစ်သွားပြီ type C ဒါတော့အထုံးစံတိုင်းဒီမှာပင်လေးပါတယ်ပြီးတော့ sticker တစ်ခုပါတယ်ဟောပဲဒါ bezel လေးကအရင်14လို့13လို့နဲ့ရှင်လိုက်လို့ရှိရင်ပို့ပြီးတော့ပါသွားပြီကြည့်လိုက်လို့ရှိရင်ဒါကတော့ Pro ပေါ့လေဒါကတော့ Pro Max ပေါ့လေ site တော့ကွာတာပေါ့လေဒီမှာဘေးမှာကြည့်လိုက်ဒါဆိုပလေးဒီကောင်ကကြတော့နည်းနည်းလေးထူတယ်ပေါ့လေပြီးတော့သူ့ရဲ့ဒီဘေးနားလေးရလဲအနားသားလေးရလုံးလေးပေါ့နော်ဟောတောင်းအချွန်ပေါ့ပြင်ဒီမှာအခုထိတ်ရုပ်ကန်လိုက်တာနဲ့ပြောင်လေးဆိုတော့လက်ရည်ထင်းတယ်ပို့ပြီးတော့မတောင်းတင်းတယ်လို့တော့ခံစားရပါတော့ဒီစတီးအဲ့လိုမျိုးဟာဒီကောင်ကတော့နည်းနည်းကန်ရတာလုံးလေးဆိုတော့ကန်ရတာ feeling ကပြုတ်အီလေးလို့ဖြစ်တယ်ပြီးတော့ဒီသူ့ရဲ့လုံးဝ signature ပေါ့နော်ဒီဘက်က mute button လေးကလုံးဝကိုယ့်ရဲ့ customize ခက်လို့ဖြစ်သွားပြီပေါ့နော်အခုလေထိတ်ဒီတိုင်းကင်ရင်းနဲ့လေပြောရရင်ခဏတိုင်းလေဒီလားဒီထိတ်နှစ်ခုဒီလိုထိမှပေါ်ရမျိုးမဟုတ်ဘဲနဲ့ဘေးတိုက်ထိလဲ contact sharing တွေကပေါ်တယ်ဘေးတိုက်ထိလဲတူင်းဆိုပြီးတော့တုံသွားပြီးတော့လေ error တွေပေါ်တယ်နည်းနည်းလေးဒီလိုရှင်းမကင်လိုက်နဲ့ထိကြမလို့ဒီလိုလေးကင်လိုက်ပြီဆိုလို့ရှိရင်ပေါ်ပါပြီဆိုတော့နည်းနည်းအရင် sensitive ဖြစ်နေတယ်တော့အာကြီးနေလို့တော့ထင်တာပဲပြီးတော့ဒီအောက်ကတဲ့အပေါက်ကtype C ဖြစ်သွားပြီဒီဘေးကတော့ lightning ပေါ့နော်အဲ့နှစ်ခုကွာတယ်ပြီးတော့ခလုတ်ကွာတယ်ဒါပါပဲပြီးတော့အခုဒီမှာကြည့်လိုက်ရင်လေဘာလို့ဒီဘက်ကပါနေအောင်ဒီမှာဆိုလို့ရှိရင်ဒီကောင်ကအဲ့လို 5G တို့ပါတော့ antenna နေရာလေးပေါ့လေဒီမှာဒီဘက်ဘေးမှာအဲ့ antenna နေရာဒီဘက်ဘေးမှာမပါဘူးဟိုဘက်ရောက်နေလားဟိုဘက်မှာလည်းမတွေ့ဘူးတော့ကဲတုံမြန်ပြီအော်ပွင့်သွားပြန်ပြီကဲပွင့်သွားပြန်ပြီကဲတွေ့လားဘလို့ထက်ဒီလိုထက် on နေပါတယ်ဒီ connection တွေကစမ်းကြည့်မယ်နော် airdrop ပိတ်ပြီးစမ်းပါပြီတာဒါ airdrop ပိတ်လည်းမရပါဘူးကဲအဲ့ဆိုရင်ခု wifi ရော bluetooth ရောပိတ်လိုက်ပါပြီပိတ်ပြီးပြန်ဆက်မယ်โอเคအဲ့ဆို wifi နဲ့ bluetooth ပိတ်လိုက်မှာပဲဒီ twin ဆိုပြီးတုံလိုက်ဟာပေါ်မလာတော့ပါ airdrop ပိတ်ပြီးတော့ထိလဲ twin ဆိုပြီးတော့ပေါ်ပါတယ် wifi bluetooth ပိတ်လိုက်မှာတကယ်ကိုအဲ့ဒါအနွိုင်းပဲဖြစ်တော့မဟုတ်ဆိုဖုန်းတစ်ခုဒီလိုထိအပြားလိုက်ထိထိတ်ကထိအမြဲတမ်းတုံပြီးတော့ on နေတော့တိတ်အဆင်မပြေဘူးခဏလေး on နေလို့ဆိုတော့အခုဆက်ပြောမယ်အခု physical ကိုပြောနေပါတော့ကင်မရာဘက်ကိုကြည့်မယ်ဆိုရင်တော့ तू က Pro Max လည်းဖြစ်တာကြောင့်လည်းပါတယ်ပေါ့နော်သူ့ရဲ့ဒီ 5H steady lens ကြီးအတွက်ကိုပို့ပြီးတော့ထူသွားပြီသူနှစ်ခုကိုရှင်းလိုက်ပြီဆိုလို့ရှိရင်ဒီကောင်ကတော်တော်ကြီးကို protrude ပေါ့နော်အရှိကိုနည်းနည်းထွက်နေတယ်ပို့ပြီးတော့ဖောင်းသွားတယ်လို့မြင်တယ်ပေါ့နော်ပို့မြင်တယ်မဟုတ်တကယ်ဖောင်းလာတယ်ပေါ့နော်ဖောင်းကြွဖြစ်လာပြီးတော့ဒီကောင်က lightning ဒီကောင်က type C ပေါက်လေးပေါ့နော်ကိုယ့်ရဲ့ customize switch လေးကိုတွားပြီးတော့ဒီကနေပြီးတော့ပြောင်းကြည့်အောင်ပေါ့လေဆိုတော့အခု setting ထဲမှာဒီမှာ action button လေးရှိတယ်ခုလောဆယ်ကင်မရာပေါ့နော်ကင်မရာကိုလုတ်ထားတာsilent mode focus အားတော့ကင်မရာ flash light ရမယ်
flashlight တွေစမ်းကြအောင်သူကလည်းတစ်ခုနဲ့တစ်ခုရွေးလိုက်လို့ရှိရင်တုံသွား excessive touch လေးနဲ့သူကခလုံးနှိပ်တဲ့အခါမှာလေရိုးခလုံးနှိပ်တယ်လို့တစ်ချက်တည်းမနှိပ်ပဲနဲ့နည်းနည်းလေးတော့ဖိရတယ်ဒီလိုလေးတစ်ချက်တည်းနှိပ်ရင်မအောင်ဘူးပေါ့နော်ဒီလိုလေးနည်းနည်းလေးဖိမှပေါ်သွားတယ်ပေါ့နော် flashlight ပြီးတော့ voice memo မှတ်မယ် magnifier ရှိမယ် accessibility ရှိမယ်အဲ့တော့ shortcut ရှိမယ်ပေါ့နော်ဟော create shortcut လုပ်လိုက်ပြီအဲ့မှာဖေးရ notes မှတ်ပါပေါ့နော်မြန် notes မှတ်ချင်တဲ့လူ address ဆိုလို့ရှိရင်new notes အဲ့ပါစေ new note ကိုနှိပ်လိုက်လို့ရှိရင်သူက shortcut ထဲမှာတိန်းသွားပြီအဲ့တော့ပိတ်ကြည့်မယ်အဲ့ဒါကိုဒီမှာဖိလိုက်မှာနော်ချက်ချင်း notes ပွင့်သွားပြီပေါ့နော်ကိုမှတ်ချင်တာတင်းချင်တာတင်းလို့ရတယ် done အဲ့တော့အဲ့ဒီခလုတ်လေးပါတာကိုရမ်းကြိုက်တယ်ဘာလို့ဆိုဟိုတယောက်နဲ့တယောက်လိုအပ်တဲ့အရာမတူတော့ကိုလိုအပ်တယ်လို့ခလုတ်ကိုထားလို့ရတယ်ပြီးတော့သူ့ရဲ့ဒီသူပေးထားတဲ့ silent mode တွေ camera တွေ flashlight တွေတင်မကပဲနဲ့ပေါ့ကို shortcut ဆိုပြီးတော့ထပ်ပြီးတော့ကို့မှာရှိတဲ့ application တွေအားလုံးနဲ့ကနေပြီးတော့ပြန်ရွေးပြီးတော့ကိုကြိုက်တာထပ်ပြီးလုတ်ထားလို့ရဖြစ်တဲ့အတွက် option တွေအများများတယ်ဆိုတော့ဒီကောင်လေးထည့်လာတာကိုထိတ်ရအရင် welcome ဖြစ်ပါတယ်အရင်ကိုထိတ်အတွက်အဆင်ပြေတယ်ကြိုက်တယ်ဒီ 5 ဆိုတဲ့ဟာကြီးပို့လာတာပေါ့နော် tele camera လေးရှင်ကြည့်အောင် wifi တော့ဒါကတော့တဲ့ရိုက်လိုက်တဲ့ wifi နဲ့ရိုက်လိုက်တဲ့တနေရာရဲ့အနေတရှုထောင်နဲ့ရိုက်လိုက်တဲ့ပုံတစ်ခုပေါ့နော်ထိတ်ခုရှင်းပြထားတယ်ကြည့်ကြည့်ပါဆိုတော့ထိတ်အနေနဲ့ပြောရရင်ဒီ iPhone 15မှာတော်တော်များများပြောင်းလဲသွားတယ်ပေါ့နော်အပေါက်ကတိုက်စီပြောင်းသွားတယ်ပြီးတော့ခလုတ်ကမြို့ပတ်တာမဟုတ်တော့ဘူးကိုကကို customize လုပ်လို့ရတယ်ခလုတ်ပြောင်းသွားတယ်ပြီးတော့ဘေးကတိုက်တင်းနေပြောင်းသွားတယ်ဆိုတော့ကိုကဒါ14မဟုတ်တဲ့13 Pro တို့ပါအဲ့ထက်အောက်က series ကိုကင်နေလို့ရှိရင်လဲလို့ရပါတယ် recommend ပေးရ14ကင်နေ14 Pro ကင်နေလို့ဆိုလို့ရှိရင်တော့ကိုကိုအကြိုက်နဲ့ကိုစဉ်းစားပါတော့ဒီ type C ပြောင်းသွားတာနဲ့ဒီခလုတ်နဲ့ကိုပြီးတော့ titanium နဲ့ဟိုမှာလိုချင်နေဆိုရင်တော့လဲလို့ရတယ်နှမို့ဆိုရင်တော့ဒါအရင်ကြီးတော့ထူးဆန်းတယ်လို့မခံစားရအောင်အဲ့3ခုကလွယ်လို့ရှိရင်တော့ဆိုတော့unboxing နဲ့ထိရဲ့ first impression တော့ဒီမှာပဲပြီးသွားပါပြီဆိုတော့နောက်ဗီဒီယိုမှာတွေ့ကြမယ် see you next video bye bye